ရမခမှာမနေ့ကပိုင်ရကိုပြောတဲ့အားရှိတယ်အဲသူတို့အဲ့ဒီထဲမှာသူတို့ဖုန်းကိစ္စတွေနဲ့ kiss ဖြစ်ဖြစ်တယ်အဲ့ဒီပေါ်မှာသူတို့ဟိုတချို့အားလေးတွေကဒီတဘောတဘောလုံးလုံးတယ်အဲအဲ့ဒီတဘောတဘောလုံးလုံးတော့ပိုင်ရကိုပြောတဲ့အားရှိတယ်အခုတက်မလောတက်မလောလုံးလုံးတော့မယ်အဲ့တော့စကားကိုရှိုးဝဲလိုက်မယ်စကားကိုရှိုးဝဲလိုက်မယ်တော်ရှင်စရာလေးကြားလာလိုက်မယ်မင်္ဂလာပါခင်ဗျာ The Bravest Time YouTube Channel နဲ့အားလုံးကိုချူဆိုပါတယ်ဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့တူလိုက်ကြအောင်နော်မင်္ဂလာပါဗျာအားလုံးကျန်းမာသေးချမ်းသာပါစေပိုင်ရကိုမျက်နှာမြင်ပိုင်ရကိုတန်ကြားလို့အားလုံးတင်ကိုပျော်ရွှင်ပါစေဗျာဒီနေ့က18ရက်9လ2024ပေါ့နော်ဒါရီမောပျော်ရွှင်စရာလေးကပိုင်ရကိုလိုက်ဆွေးနေတာပုံနေတကောကြီးတကောလာတဲ့ဒီရက်ဆွဲတော့ကိုမကြော်အောင်ဖြစ်နေတယ်အဲ့ဒါတော်တော်ကြာနေပြီအခုပြောလိုက်တော့ပဲเนาะအဲဒီရမခမှာမနေ့ကပိုင်ရကိုပြောတဲ့အားရှိတယ်အဲ့သူတို့အဲ့ဒီထဲမှာသူတို့ဖုန်းကိစ္စတွေနဲ့ kiss ဖြစ်တယ်အဲ့ဒီပေါ်မှာသူတို့ဟိုတချို့အားလေးတွေကဒီတဘောတဘောလုံးလုံးတယ်အဲအဲ့ဒီတဘောတဘောလုံးလုံးတော့ပိုင်ရကိုပြောတဲ့အားရှိတယ်အခုတက်မလောလုံးလုံးတော့မယ်အဲ့တော့စကားကိုရှိုးဝဲလိုက်မယ်စကားကိုရှိုးဝဲလိုက်မယ်ပျော်ရွှင်စရာလေးကြားလာလိုက်မယ်ပျော်ရွှင်စရာလေးကြားလာလိုက်မယ်စကားကိုအခုရှိုးဝဲလိုက်ရယ်နော်ဒါကိုသိတာကထပ်ကလေးဆိုသိတယ်ဒါပေမဲ့ရှိုးဝဲပြီးတော့မှနောက်ကအေးသေးသေးပြောပြမယ်ဒီကိစ္စကအရန်ကိုအဲနည်းနည်းခန်းထားတဲ့အနေထားရှိတယ်နောက်တစ်ခုတောင်ခန်းကိုလည်းမနေ့ကပိုးစိုးဝဲတိုက်ရယ်နော်ဒီကောင်းတဲ့မှာလူမရှိတော့ပါဖြစ်လဲလာလာပြီးတော့အမသူတို့ကဘယ်လိုဖြစ်သွားတယ်လဲဆိုတော့ဗျာဟိုမှာသူတို့ကအာတောင်ခန်းကိုသူတို့ပိုင်သွားပြီးနိုင်သွားပြီဆိုပြီးတော့သူတို့လှုပ်ထားတယ်မလားအမဒီဒီဘောကလူတွေအများသူတို့ဘာမှကြိုးဆိုကြတယ်နောက်ချောလဲသူတို့ကြိုးဆိုကြတယ်ဘာညာဘောအဲလှုပ်ပြတာတကယ်ကြတော့ဒီမှာသူတို့ကဟိုတောင်ခန်းမှာပါလာပြီးတော့သူတို့ရဲ့ဟိုဝင်နေဖြစ်နေတယ်ဟိုရှင်းတော့လို့ရှင်ကဘော်ဒီစုရလာဖြစ်နေတယ်သူတို့မနေ့ကတော့လဲလာတိုက်တယ်တစ်ခါနှစ်ချိန်ပေါ့နော်မနေ့ပိုင်း7နိုင်လောက်မှတစ်ချိန်လာတိုက်တယ်လာတိုက်တယ်လုံးကြတယ်ပြန်ပြေးတယ်နောက်တစ်ခေါက်ပြန်လာတိုက်တယ်တိုက်တော့ကြပြီးတော့ဒီဘက်ကလည်းဘယ်ရကြလာတဲ့ဟာဒီမှလည်းမသိဘူးအဲလက်နဲ့လေးဘောင်းစုံနဲ့ဒီကောင်တွေဘော်ဒီတွေဖြစ်တဲ့သူကဖြစ်ပြေးတဲ့လူကပြေးကတော့ရုပ်တည်တော်တော်များများလဲမှလည်းမျိုးပြုတ်နေပြုတ်တဲ့လောက်လဲဒီကောင်တွေကဟိုအဆက်ပြေလာလို့တယ်အဲ့တော့သူတို့ဒီဘက်မတရားပါညာအဲ့ရမှရှိနေတဲ့သူတွေတော်တော်များများကလည်းဒီမှလာစုပြီးတော့သူတို့စုပေးနေလို့ဖြစ်နေတော်တော်များများကကုံပြီဟုတ်တယ်နော်အွန်လိုက်တယ်ဆိုတော့ဗျာဟုတ်လားအဲမြင်းကြံပဲပေါ့နော်အဲတိုက်မနေ့ကတော့ PDF စကန်လေးကိုတော်တော်များများဝယ်ပြီးတော့နည်းနည်းရှင်းနေဖြိုတယ်ဗျာနည်းနည်းရှင်းနေနဲ့နည်းနည်းဖြိုတယ်အဲမြင်းကြံပဲတည်ပေါ့ဗျာနော်ဒီဒါကျွန်တော်စီမှာအွန်နေမော့ဒါထားလိုက်တော့တမန်တတမှုပဲအွန်နေနေပဲပြောပြမလို့မပြောတော့ပါဘူးအဲ့တော့လိုအပ်တာလေးပဲပြောတာမှာအဲ့မြင်းကြံဘက်ကသူတွေလည်းတဖြည်းဖြည်းအေဂျင့်သွားပါလိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်နောက်တစ်ခါကျကျွန်တော်တို့ကရေဘေးကယ်ဆယ်ရေးလုပ်နေတယ်မလားရေဘေးတွေကိုကယ်ဆယ်ရေးလုပ်တာရယ်ကျွန်တော်တို့ပြန်လဲထူထောင်ရေးလုပ်တာရယ်ကျွန်တော်တို့ကုညီပြောလှူဒါန်းမှုတွေရှိတယ်နော်အဲ့ဒီမှာကျွန်တော်တို့ရဲ့စိတ်ဒီဟိုအနီအဆိုင်ဖြူပါဘာမှမရှိဘူးကျွန်တော်လူသားပဲရှိတယ်လူသားပဲရှိမြန်မာနိုင်ငံသားပဲဖြစ်အဲ့တော့ဘယ်သူပဲဖြစ်ဖြစ်ကျွန်တော်တို့ကဟိုကောင်းတာဆိုတာတော့ကံတရားပေါ့ဗျာဟုတ်လားမကျွန်တော်တို့ကတော့ရှင်းပြောလို့ရှိရင်ဗျာဟိုဗုဒ္ဓဘာသာအယူကိုကျွန်တော်ယူထားတဲ့အတွက်ကျွန်တော်တို့ကတော့ဟိုကိုယ်ကံစေတနာကောင်းကကိုယ်ကံကောင်းမှာဖရာတရားတန်ခါဆရာမိဘဆိုတဲ့အနန္တနန္ဒငါးပါးကိုဥခိုက်ထားပြီးတော့မှကျွန်တော်တို့ကဒါနပြုတယ်ကိုယ်တီလာကိုရတော့ဆောက်တယ်သူကသူတို့ဖရာတရားတန်ခါစော်ကားတာမစော်ကားတာသူတို့ဘိုင်းနော်တချို့ကတော့ကျွန်တော်ပြောပြတယ်အဲဒီနေရာလေးဒီရွာလေးဒီလိုဒီမှာဟို PDF တွေနဲ့နောက်ခါသူတို့ဒီနေရာတွေကအဝတ်တန်းတွေထမိန်တန်းတွေလမ်းပြီးတော့ဒီလိုမျိုးတွေဖြစ်နေတဲ့နေရာတွေပါဘာပြညာလဲပြောတယ်ဒါတွေကတော့ကျွန်တော်တို့မှာအစွဲလည်းမရှိပါဘူးဘယ်သူမှမုံငင်းချစ်ချင်းမရှိဘူးကျွန်တော်တို့ကအကုန်လုံးချစ်တယ်မုံတဲ့သူဘယ်သူမှမရှိဘူးနောက်အားလုံးအေဂျင့်ဝုတ်ကိုပဲအယံညှော်နေနေတဲ့သူတွေဖြစ်တယ်အေဂျင့်လာလို့ရှိရင်ကျွန်တော်တို့ကပျော်ရွှင်ရတဲ့သူတွေဖြစ်မယ်တိုက်ဝဲတိုင်းနေလို့ပိုင်ရင်ကိုတို့ပျော်သလားလို့ဝင်မပျော်ဘူးတက်မလို့ပဲနိုင်နိုင်ဟိုတစ်ဖက်ပဲရှုံရှုံနော်အဲ့အဲ့လိုမျိုးပေါ့ဘယ်ဘက်ကမှမပြောဘူးအဓိကကတော့ဟိုးအရှင်တော်ဆိုကျွန်တော်အေးတကြနဲ့ဖရာတရားတန်ခါဒီကိုယ်ရဲ့ဘာသာလိုက်ပေါ့ဗျာဆိုဒီခရစ်တို့လည်းသူခေပါလေစပန်နေတို့ဘာကြသူပလီပါညာဒီလိုမျိုးတွေပေါ့သူတို့သူ့ဘာသာသူ့ရိုးရာသူကလည်းသူဒလေးနဲ့ဆိုသူပျော်ရွှင်နေကြတာမျိုးလဲလို့ကျင်တာလောဘဒေါသနဲ့ဟိုတိမ့်လိုက်ဒီတိမ့်လိုက်နဲ့လူတွေပြက်စီးပြီးဘဝတွေပြက်တာတွေဟာဒါကိုကျွန်တော်တို့ကတော့အမှန်တိုင်းပြောင်းရှုပ်ချတယ်အခုကျွန်တော်တို့ရေဘေးကယ်ဆယ်ရေးရေဘေးကူညီရေးတွေလောက်တာကလည်းဒါကျွန်တော်တို့ရဲ့ရေထဲမှာလာတဲ့ pride တာကျွန်တော်တို့မျိုးချစ်ညီကောင်မတော်တွေရဲ့ရေထဲကဖြူစင်တဲ့နှလုံးသားတွေနဲ့ကျွန်တော်တို့လောက်ကြတာနောက်တစ်ခုဟိုထိုင်းနိုင်ငံကလည်းစစ်တောင်းခေတ်ကနေပြီးတော့လေတွေကိုကယ်ဆယ်ရေးလေတွေလည်းပေးမထွက်
ဟူးသွားပြီးဒီရွာဘက်ကိုသွားလှုံမဲ့လို့ပြေးမသွားဆိုအဲ့မှာအဲ့ရရွာသားတွေကပါတယ်ကျွန်တော်လမ်းပြောတယ်ကျွန်တော်သွားဖို့အစီအစဉ်ရှိတာကိုကျွန်တော်လမ်းပြီးပြောတယ်အဲ့ဒီမှာကိုဗီဒီယိုတွေအဝင်တော့ရှိတယ်အဲ့မှာမြေကြီးကွင်းနေမှာပါညာဆိုမိုင်းနေထောင်လာတယ်အဲ့မိုင်းနေထောင်လာတော့အကိုတို့လာလို့ရှိရင်အခက်ခဲဖြစ်နိုင်တယ်ကိုပိုင်ရဲကိုရေအဲ့တော့ကိုပိုင်ရဲကိုဆက်ရွေးဒီကိုသေးသေးတတနာဝင်လာပါအောက်ကဟိုအခန်းကြီးအစားတိတ်တကြလှုပ်လာပါလို့ပြောတယ်ပါပဲလို့လဲဆိုတော့သူတို့ကဟိုရေတွေမြုံနေလို့လေနဲ့လာမှဆိုလို့ကျဝလုံးလန်းထိုးလိုက်တဲ့ခါကြလို့ကျအဲ့ဒီမိုင်းပေါ်တန်းထီလို့ကျထားပြီးပေါက်ကွဲနိုင်တယ်ဒါကိုပိုင်ရဲ့ကိုတို့အနေနဲ့ရှိနိုင်တဲ့ဘာညာဆိုပြီးတော့ကျွန်တော်တို့တတိပေးထားတာရှိတယ်အဲ့တော့အဲ့ဒီရွာတွေဘက်ကိုတက်မလို့မလွတ်တာကဒီအနေတွေဖြစ်မှဆိုလို့မလွတ်တာလို့ဒါတော်တော်များများသိစေချင်ပါတယ်ဟိုတချို့ကဲကြဲသွားမဲ့သူတွေပေါ့နော်တစ်ဖက်ကိုမကောင်းနေဖြစ်လို့ပြောတာမဟုတ်ဘူးဗျာဒီတိုက်ပွဲနှစ်ခုကြာမှကျွန်တော်ဗော်လန်တီယာတွေကဟိုဘက်လည်းစီကူပေးတယ်ဒီဘက်လည်းစီကူပဲဟိုဘက်လည်းကဲတယ်ဒါမှတော်တဆတိုက်ခိုင်းနေတေကြီးပြစီကြတာချက်တချို့ကြလည်းရွေချက်ချီချီလှုပ်တာမျိုးရှိတယ်ဒါအောင်လာကူညီလို့လှုပ်တာမျိုးရှိတယ်ကျွန်တော်တို့လည်းဘလူနီနဲ့ပဲဖြစ်ပါကျွန်တော်တို့အသက်ကတသက်ပဲပါတော့ဒါကတော့ကျွန်တော်တို့လက်တွေကျွန်တော်တို့ရှင်နေကျွန်တော်နှလုံးသားတွေကပေးဆက်ပြီးသားဆိုတော့ပြုံပြုံလေးနဲ့ပေးဆက်ပါတယ်ကျွန်တော်တို့လည်းဒါရနိုင်ရင်ရနိုင်တော့ရအောင်တော့လာခဲ့ပါမယ်ဒီမှာစံတလုံးမှမရှိတဲ့လူစံတပီတဲအေးလာပြီလို့ကျဘလောက်ပြောသွားမယ်ဒါပဲတကယ်မရှိတဲ့နေအောင်ကျွန်တော်ရောက်အောင်သွားမယ်ရောက်လို့မှာဘလောက်ပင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 ်ကျွန်တော်ရောက်အောင်သွားပြီးလှုပ်မယ်တထဲမှာနော်ဒါဝိုင်းပြီးတော့ကျွန်တော်လှုပ်ပေးခြင်းနဲ့ဆိုတော့အဲဒါလေးတော့လှုပ်ပေးပါဆိုပြောတဲ့သူတွေကျွန်တော်အားရသည်အတွက်ခွန်အားတွေလည်းရှိတယ်အားရလည်းကျွန်တော်ယုံကြည်ပြီးတော့ခိုင်းနေတော့ကျွန်တော်အဲ့နေရာလေးရောက်အောင်သွားမှာဒီမနေ့က18ရက်နေ့တနေ့တဲမှာပေါ့နော်ဒီနေ့18ရက်နေ့လည်းပါတယ်တနေ့မှာဘိုးကြီးမျိုးဆန်းဦးဆိုရင်ဒါ3000ဒါဘိုးကြီးဆိုတက်မတော်ထဲမှာသူတို့ဆိုလို့ရှိလို့ချင်းရဲဘော်တွေတောင်မှနည်းနည်းအခက်ခဲပြအစားတော့ခက်ပြသူ့ရဲ့လစားတွေကသူချွေးနှက်စားတွေကလှူတယ်နောက်ကဟိုတက်ကြက်ကြီးစည်ရေးပေါ့နော်ကိုကျော်ခိုင်အမ်ကိုကျော်ခိုင်ဆိုးပေါ့တက်ကြက်ဒီလေးကျင်တက်ကအခုတသိမ့်ပေါ့အခုလိုက်လွှင့်နေတဲ့ဒါသူလိုက်ပြီးတော့လွှဲလိုက်ပြီးတော့တူလိုက်တာဒါကအမတန်ဝမ်းလန်းဝမ်းသာတဲ့ဂုံလိုက်ခုံနဲ့ကြည်လိုက်ကြည့်နေတဲ့တက်မတော်သားတွေမှာသူတို့မှရှိတဲ့လစာလေးနဲ့သူတို့ရတာလေးနဲ့သူတို့တက်နိုင်တာလေးနဲ့သူတို့လှူတယ်လှူတယ်နော်ဟိုသူတို့ရဲ့ဘဝလေဟိုဘယ်လိုပြောရင်းနှီးပြီးတော့နိုင်ငံအတွက်ဖေးဆတာအဲ့တော့ဂုံလန်းယူတယ်ကြည်လိုက်ကြည့်နေတဲ့စိတ်လဲချမ်းသာပါတယ်ညီလေးတို့လည်းအမြန်ဟိုရှေ့ပြောင်းတိုင်းပြည်အေဂျင့်ပြီးတော့တိုင်းပြည်ရဲ့တရားဖွင့်ပြိုးရေးတွေမှာလည်းစောက်ရရင်းနဲ့ပဲနိုင်ငံနဲ့ဘာသာတရားကိုကာကွယ်ဆောင်ရှောက်နိုင်ပါစေလို့ကိုကြီးဒီနေ့ဆုတောင်းပေးပါတယ်နောက်တကညီလေးကိုဆိုးနိုင်ဆိုလို့ရှိရင်မနေ့ကအဲသူ3တိန်ခွဲညီလေးကိုဆိုးနိုင်ဆိုရင်3တိန်ခွဲလှူတယ်3တိန်ခွဲလှူတယ်မှာကိုပိုင်ရဲကို3,500အဲ့တော့ပြောပြီးပြားလို့ကိုပိုင်ရဲကအဲ့တော့စီဖူးတွေပါကြကိုပိုင်ကို3လို့ရတယ်အဲ့ဒီတော့ကြည်လိုက်တယ်ပြောပြီးပြားလို့ကိုပိုင်ရဲကတည်းကပြောလိုက်ချင်းပါနဲ့ကိုစုံနိုင်ကြမှာပါစေချက်တာပါပြီပိုင်ရဲကိုလှူခဲတဆင့်လှူခိုင်းလို့ဒါပျော်ရွှင်ရတဲ့ပီတိပါနော်နောက်တစ်ခုဦးဝင်းကြော်ကြော်ဆိုတသိန်းဒေါ်တိတာဦးဆိုလို့ရှင်3,000နော်နောက်တစ်ခါကျတော့အဲဦးဝင်းအောင်ဆို9,000ဦးဝင်းအောင်တော့နှစ်ခါရှိပြီနှစ်ခါရှိပထမတစ်ခါ3,000ဝက်လူတာမှတ်မိတယ်အဲဦးဝင်းအောင်ဆိုရင်3,000ဝက်လူတာပထမတစ်ခါလူတာအခုတစ်ခါကျတော့သူစိုက်3ဝိစာဖြစ်သွားတယ်9,000လူလာတယ်ညီလေးဝေရန်ဦးဆိုလို့ချင်း3သိန်းနော်လူလာတယ်အဲဒေါ်ဆန်းဆန်းဝင်းဆိုရင် 2,000 နော်နောက်ကဦးကျင့်သိန်းနဲ့ဦးကျင့်သိန်းဆိုရင်ဟို1,000ဒေါ်ယူသိန်းကြီးထုံးဆိုရင်တသိန်း2,500အဲဒေါ်ချူချူအောင်ဆိုတသိန်းနောက်ကဒေါ်တင်မြင့်မော်ဆိုတသိန်းဟိုပြီးတော့မခင်ချိုဝင်းဆိုရင် 9,000 ဦးမြင့်ထွန်းဒေါ်စန္နာကောင်းစံဟိုနေမနော်ဘယ်လိုပြောမလဲဆိုတော့စားတောက်ဆိုင်ပေါ့ကောင်းစံစားတောက်ဆိုင် resorting ပေါ့နော်အဲဦးမြင့်ထွန်းဒေါ်စန္နာအဲကောင်းစံစား resorting မှာတော့ဟိုမန္တလေးတိုင်းကြောက်စက်မြို့နယ်မှာရှိပါတယ်အဲအဲ့ရနေပြီးတော့မှကျွန်တော်တို့ဒီရေဘေးတက်ပြည်သူများအတွက်ကိုမိမိတို့ရှာဖွေစုဆောင်းထားတဲ့ငွေကြေးတွေရနေပြီးတော့မှမိမိတို့နှွေးထွေးတဲ့လက်တစုံနဲ့နော်ပိုင်ရဲကိုကလည်းနေထွေးတဲ့လက်တစုံနဲ့ပေါက်ဆက်ပြီးတော့ဗာပြလဲဆိုတော့တွားရောက်ပြီးတော့လှူဒန်းပေးมาဖြစ်ပါတယ်ပိုင်ရဲကိုလှူဒန်းပေးခိုင်းလိုက်တာဖြစ်ပါတယ်ပိုင်ရဲကိုအလှူခံတာမဟုတ်ပါဘူးနော်ဒါထပ်ပြောပါဦးမယ်ဒီရေဘေးတွက်တွေကိုပိုင်ရဲကအနုပညာတော်လည်းမှန်တယ်နိုင်ငံတော်ချစ်တဲ့သူလည်းမှန်တယ်အမျိုးဘာသာတာနာကိုလေးစားမြတ်လို့တန်ဖိုးထားတဲ့လူလည်းမှန်တယ်နေထွေးတဲ့လက်တစုံရှိတာလည်းမှန်တယ်သို့တော်လည်းပဲပိုင်ရဲကအလှူခံတာမဟုတ်ဘူးပိုင်ရဲကိုခိုင်းလို့ရှိရင်ပိုင်ရဲကအလိုမဲ့တွားပြီးတော့လှူဒန်းပေးတာဖြစ်ပါတယ်လှူဒန်းကြကုန်တော့ညီကောင်မတော်အားလုံးဒီစိတ်ချမ်းသာနဲ့ကိုကြီးချမ်းသာနဲ့ပြည့်စုံပြီးဒီကပ်ဘေးမကင်းလို့ပါသေးဗျာအဲကပ်ဘေးတို့စစ်ဘေးတို့ယောဂဘေးတို့အကုန်လုံးကင်းလို့ပါသေးဗျာဒါပါရဲကိုယင်းနေရစေတနာမြေတာနဲ့ဆူတောင်းပေးလိုက်ပါလေနိုင်ငံတော်ကြီးလည်းအမြန်ဆုံးအေးကြပါစေတိုင်းပြည်လည်းအမြန်ဆုံးအေးကြပါစေလူရဆန္ဒတွေပြည့်ဝပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ပါလေဗျာပါရဲကိုလူတန်းမှုအတွက်ကိုဒါသူ့ပေးပါလို့ပြောလို့ရှိရင်ပါရဲကိုဖုန်းနံပါတ်လေးတော့ပြောပြစေ39652
454485ဖြစ်ပါတယ်အဲ့ဒါက Viber ကောဖုန်းကောကေပြီးရောဝတ်ပြီးရောတခုတည်းပါပဲတကယ်လို့ပိုင်ရဲကောညီကောင်မမများဒါဖြူစင်တဲ့လက်တစုံနဲ့ပိုင်ရဲကောလို့နှွေးထွေးတဲ့လက်တစုံနဲ့ဒီလိုမျိုးတွဲဆက်ပြီးတော့ဟိုလှူခိုင်းရဆိုလို့ချင်းပိုင်ရဲကောတစင်လှူပေးပါမယ်ပထမဆုံးပိုင်ရဲကောဖုန်းရင်ဆက်ကြည့်ပါတကယ်လို့မိတ်ကောတွေ့နေပြန်ခေါ်ပေးပါမယ်မကင်ပြီးလို့ရှင်လေတကယ်မှန်ကန်မှလွယ်ပါဘာဖြစ်လို့လဲဆိုတော့ငွေကြီးတွေကလိမ်လည်မှုတွေကအများကြီးရှိပါတယ်အဲဒါပိုင်ကိုစီဖုန်းဆက်ကြည့်ပါမှန်ကန်မှလွယ်ကြည့်ပါပိုင်ကိုဒီနေ့အခုဆန်800ထပ်မှားလာတယ်ဒီနေ့ရလူကိုင်းတဲ့ပတ်စံတွေပေါ့ဗျာအဲ့ဒါလေးနဲ့ပေါင်းဆက်ပြီးတော့ဒီနေ့800ထပ်ရအောင်အင်းနေရဖြစ်ပြီအခုစီရတော့စောစောဖုန်းဆက်လိုက်တော့စီရဒီချုပ်ကိုညီပေးမှပြောတယ်ကိုညီဘယ်တလောက်ရမရတော့မသိဘူးလိုအပ်တလောက်မရဘူးကတော့များပါတယ်ကဲဆိုင်လေးစတင်ချပါပြီ။ဆိုင်လေးအခုချန်စာစာဒီနေ့ပိုင်ရဲ့ကူကအခုကူလေးတွေမှာเนาะဒါဆိုင်အိတ်တွေအများကြီးကျွန်တော်လာပို့ပါပြီ။အဲဒါအိတ်တရာပြီးသွားလို့ရှိရင်နောက်ထပ်အိတ်တရာဆိုပေါ့เนาะ။အဲအိတ်တရာမှာဟိုပြီးတော့စီတွေလည်းကျွန်တော်တော့အခုလောလောဆယ်တော့ရှာနေပါတယ်เนาะ။လောလောဆယ်ရအောင်ရှာနေပါတယ်။စီပါပါမယ်ဆန်စီမရုပ်ချက်တော့เนาะနောက်တစ်ခါကျတချို့စားစရာလေးတန်းစီဆို50တာဘူးတဘူးပေါ့အန်ဒီဆန်ပေါ့เนาะအဲ့လိုမျိုးဒီခေါက်တော့ကျွန်တော်ပြောတယ်လို့ပေါ့အဲလိုအပ်တဲ့ဟိုမိသားစုတွေမှာဒါထိထိရောက်စားသုံးနိုင်ရန်အတွက်ဒါပိုင်ရဲခုတို့ဟိုဘယ်လိုပြောမလဲဆိုတော့နှွေးထွေးတဲ့လက်တွေနဲ့ဒါပိုင်ရဲခုတို့သွားကန်းလမ်းမှာပါပိုင်ရဲခုတို့နှွေးထွေးတဲ့လက်တစုံနဲ့မှာပါလာတဲ့ညီကောင်မောင်နှမမျိုးချစ်ညီကောင်မောင်နှမတွေကတော့အဲတော့ပြမယ်ထောက်ကျန်းအမားတယောက်ကဖုန်းဆက်တယ်ပိုင်မပိုင်ရဲကလားဟုတ်ပါတယ်ဆိုအမားကို3000လှူပေးပါဆိုပြီးပြောတယ်ပိုင်ရဲကအလှခဏမဟုတ်နော်သူတို့သာလှူပေးတာနောက်တစ်ခါကျတော့ဟိုဘကဘိုးကြီးပေါ့နော်ဟိုကိုမျိုးဆန်းအကိုကြီးကလည်းဒါပြီးခဲ့တဲ့ခေါက်ကလည်း5000ဒီကလည်းအခုသူ3000သူလာစားရတာလေးနဲ့သူဘိုးကြီးကလှူပေးတာဒါလည်းတောင်းတော့တာတယောက်ကတိုက်ခိုက်ရင်ရှိမှလဲဟိုနိုင်ငံတော်ကာကွယ်နောက်တန်းကိုလည်းသူ့လာစာလေးနဲ့ချွေးနေစာလေးနဲ့ပြန်လူရင်းမလို့ခွေးတော့ဂုံယူဝမ်းမြောက်ပါကြောင်ပိုင်ရဲကိုဒီဟန်ပြီးပြောကြလိုက်ပြစေဗျာအကိုကြီးချမ်းပါပါစေချမ်းသာပါစေတိုက်ပွဲတိုင်းအောင်လို့အနေနဲ့ကင်းပါစေနောက်တစ်ခါကျတော့ဟိုညီငယ်နော်ညီငယ်ကိုဆိုးနိုင်မောဗျာနော်ကိုဆိုးနိုင်မောသူကညီငယ်ကဘာလို့လဲဆိုတော့တောင်ကြီးမှနေတာသူကအဲ3000ွယ်3000ဟိုတော့သူကလှူတဲ့ထဲလှူလာပါတဲ့5000ကိုကိုပိုင်ရဲကိုသုံးဖို့တဲ့ကိုပိုင်ရဲကိုသုံးဖို့ဆိုကိုပိုင်ရဲကဘာလုပ်မလဲဒီသွားလာ transport စိတ်လေးတွေစီလီပါညာကြီးပေါ့အဲဒါလေးတွေနည်းနည်းဟိုနည်းနည်းထုတ်ပြီးသုံးဆွဲလို့ရတာပေါ့ဒါဒီကလေးကလည်းဟိုကိုကြီးတို့မှရှိတဲ့အဲဟာလေးနဲ့ညီလေးတို့ပြေးပေါင်းဆက်တာလေးနဲ့ဆိုတော့ကိုင်းနဲ့နည်းနည်းတက်တာပေါ့နော်အဲနောက်တစ်ခုကအဲတောင်ကြီးရဥပင်းအောင်မဲသူကနှစ်ခါရှိပြီတော့ဒီနေ့ကဆန်တန်းကိုင်းစာဆို6000ကျွန်တော်လှူကိုင်းလိုက်တယ်6000လှူကိုင်းလိုက်တယ်နောက်တစ်ခါကျတော့ပထမပြီးခဲ့တဲ့ဘက်ကသွားလှူတဲ့ကျမလည်းသူက3000ဝက်ဟိုလှူကိုင်းနာသေးတယ်အဲသူကနှစ်ခါလှူကိုင်းနာတာပေါ့နော်အဲဘာရဲကွာအဲအားလုံးကိုပျော်ရွှင်စွာနဲ့ပဲနှုတ်ဆက်ပါတယ်ဗျာအားလုံးလည်းဒါရေပေးတဲ့ညီကောင်တော်များကိုစားလဲအခုလိုဘာရဲကိုလှူကိုင်းတဲ့အတွက်ဘာရဲကွာစိတ်ချမ်းသာပါတယ်ပျော်ရွှင်ရပါတယ်ဒီရေပေးတဲ့ညီကောင်တော်များနဲ့ထပ်တူပဲအဲဘာလို့ပြောမလဲဆိုတော့လူအဆန်းအပြည့်ပါစေတောင်းကိုပိုင်ရဲကိုဆူတောင်းပေးလိုက်ပါတယ်ဗျာ။နော်အားလုံးကျန်းမာပါစေ၊ချမ်းသာပါစေ။ဒီညနေပိုင်းမှာသတင်းကောင်းတွေကြားတယ်နော်။ညနေပိုင်းမှာသတင်းကောင်းတွေကြားတယ်။မနေ့ဖြန်ကြားလို့ရှင်ပျော်ရွှင်စရာတွေကိုပိုင်ရဲကိုပြောပြပေးမယ်နော်။ပိုင်ရဲကိုပြောရင်ဖြစ်တယ်ဆိုတာသိတယ်နော်။ပိုင်ရဲကိုပြောရင်ဖြစ်တယ်ပျော်ရွှင်စရာဒီနေ့နဲ့ပျော်သွားတယ်။ဘာကြောင့်ပျော်သွားလဲဆိုတော့ကြားတဲ့သတင်းလေးနဲ့ပျော်ရွှင်စရာလေးတွေဖြစ်လာတယ်ပြောရှင်စရာလေးတွေဖြစ်လာတယ်အခုကြားတဲ့အချိန်မကြားခင်တော့တော်တော်စောစောတည်းကကျွန်တော်နည်းနည်းညစ်နေသေးတယ်အခုစောစောကြားလိုက်တဲ့သတင်းတစ်ခုကဒါပျော်သွားတယ်နော်တိုင်းပြည်တဲ့ပျော်စရာတွေယူဆောင်ပြီးတော့များများယူဆောင်လာပေးပါလို့ပြောနေပဲအားလုံးနှုတ်ဆက်ပါတယ်ဗျာမနက်ပညာဆုံမယ်နော်အဲမနက်ပညာဆုံမယ်အားလုံးပဲတက်တာအခုလှူခိုင်းသွားတဲ့ညီကောင်မောင်နှမတွေအားလုံးစိတ်ဤချမ်းသာခြင်းကိုကျွန်မနဲ့ပြည့်စုံပါစေလို့ပိုင်ရဲကိုဆုတောင်းပါတယ်နိုင်ငံတော်အမြန်ဆုံးအေးချမ်းပြီးတော့နော်တိုင်းပြည်တရားဝါပြောတဲ့နိုင်ငံတော်တည်ကြည်ပြန်အမြန်ဆုံးဖြစ်ပါစေလို့ပိုင်ရဲကိုဆုတောင်းလိုက်ပါတယ်ဗျာအားလုံးတိုင်းကိုမျက်နှာမြင်ပိုင်ရဲကိုအတန်ကြားပြီးတော့နော်ပျော်ရွှင်ပြီးကောင်းသောလက်လာပါတွေရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်ဗျာအားလုံးတတโอเคပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်။ပြီးရင်ကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်နောက်ဆုံးရှင်ပါတယ်ခင်ဗျာ။